through did it. Chat can't, Jenna, Timida, dear, Pilosia, Pinato, dear, John. Sell up with Mamma Pipane, Stinero. Nabaku, your paper, no? I go to piano, getting it, be below Tessia, below Natham, below Thomas or Piat here to do Usal Lampiare. Television or a bit as male, Piatkin, don't then a lampyare, very low song as well, Piatkin, Usama Piate. Piat can Junya to cook, she did. She piped in a lua, Galatia, ain't not hell. A yoli pitted, I say, my, she piped in a lua, I Galia Mikia, da piano ya lalopia, piano ya, eh, and ye piped the mafia. Lamba, Mutambayan, I think, and there's a matuan. Deliver Piatkin, let you know that down, Pupin bin and a piat pipane. Papier hygienic and then your toilet. Now, Mamma and I am told to be sent a cooper, toilet paper, and then your toilet. Piatkin at Online media remade, Ludia, a tata, gay, a shun chapel. Macama, Piopo, a yellow, good and keep you there. You may have to cry out Lulu, or not, online of you. ကျွန်တော်တို့ဒီ online
ဟုတ်ပါဘုံသူပြန်ပြီးကူးချပြီးတော့ပြန်ပြီးဖြည့်စီနိုင်တယ်ပေါ့နော်မကောင်းတဲ့ခွက်လောက်နိုင်တယ်အရာအစွမ်းလေးအများကြီးပါတယ် ထောက်ကွာ96ခုနှစ်တုန်းကအမန်တရားပြောမယ်ဆိုတော့အမေရိကန်ရဲ့အစီအစဉ်တစ်ခုရှိခဲ့တယ်။အဲ့မှာစစ်တမ်းတစ်ခုမှာ90တရား90တရားခိုင်နှုန်းကလူတွေကလိန်လေမှုနဲ့ယင်ပါပြီးအသက်ရှင်ကြတယ်။ reader digest စာအုပ်ထဲမှာအဲ့ဒါရေးတာဖော်ပြတာတွေ့ရပါတယ်ဘတ်ဖတ်တန်းနောက်အဖြစ်ဒီဝတ်ကိုယ်ကိုယ်ကိုယ်ဆက်ခုနှစ်ရာခိုင်နှုန်းကမိဘတွေတငယ်ချင်းတွေကိုလိန်လေကြတယ်တဲ့ စစ်တမ်းမှာလောက်တာတွေ့ရပါတယ်။ဘုမိတ်ဆိုကိုယ်လိန်နေတီလို့ရှင် ဘယ်လိုခံစားကြမလဲ။မနိုင်ဖရိုင်။မိတ်ဆွေတကယ်ချင်းအဓိကယုံကြည်မှုကပါလဲ။ယူတာမှုပဲဖြစ်တယ်။ တမစ်စတမှာ96ရာခိုင်နှုန်းကအမှန်တိုင်းမပြောချင်ဘူးဘုမိတ်ဆွေရဲ့ယူသားမှုမရှိချင်ဘူးတဲ့ဒီလိုပဲအမေရိကန်တမတိုင်းမှာလည်းအမှန်တိုင်းပြောတဲ့တပရိုင်ရှားခဲ့ကြပါတယ် ဆိုတော့ပထမတစ်ချက်အနေနဲ့အပြစ်ကိုအပြစ်ဆိုတော့တွေ့ရတယ်ကျွန်တော်တို့ရဲ့ကိုနေဆက်ဆံတဲ့သူဖက်ကနေမမှန်တဲ့တက်တီမခံပါနဲ့လို့ပြောထားတာကိုဒီနေ့ပြောချင်ပါတယ် ဒီပညာတော်တွေကိုမလိုက်နိုင်အဖြစ်ပေးကခံရတယ်။
there, Pinya Teo, Tamura Lai Shao Jare. ကျူးလူမျိုးတွေကယေရှုခရစ်တော်လက်ထက်မှာဘယ်ပညာတော်အရေးကြီးလဲဆိုတော့ညင်းခုန်ကြတယ်။ကိုင်တရားအမရိဇောတဲ့အမရိကန်နီနေရာမှာဒီမှာစာနာဇိုင်းဒီကိုစီးတယ်။ယေရှုအကဝဂျေဘောကိစမအမရိဇောတဲ့အချေချောင်းကနှစ်ခုပဲပြောတယ်။ဖျားတိကျော်ချက်ရမယ်။ကိုယ်နဲ့ဆက်ဆံတူကိုယ်နဲ့အမြဲချက်ရမယ်။ဒီနှစ်ခုပဲပြောခဲ့ပါလေ။ Napo singizia mtu hii inaonesha hauna upendo. Na unapo singizia mtu itakuwa unapanga kufanya na sakao natanji. ဒါလို့ညှိထွေးအောင်နေရတဲ့လူတွေအလိုက်လိုလိုက်ပြီးသူတို့ပြောသမျှလိုက်လို့ဖို့မဟုတ်ပါဘူးဒါပေမဲ့ဖျားသခင်ရဲ့အလိုတော်နဲ့အညီပြောဖို့လိုအပ်ပါတယ်။ ကျွန်တော်တို့ရဲ့အပြုမှုအပြောဆိုကြောင့်သူတို့ဘာကိုမထိခိုက်ဖို့လိုအပ်တယ်။ကျွန်တော်တို့တခါတလေအမှန်တရားပြောတယ်ဒါပေမဲ့အမှန်တရားသူတို့ဘာကိုထိခိုက်နေနိုင်မှုဖြစ်စေတယ်။ တချို့အမှန်တိုင်းပြောရမှမင်းလည်းသူတို့ဘာကိုနေနိုင်စေတဲ့ဟာတွေရှိတယ်။ ဂျာမနီလက်ထက်မှာ
the chua judo put out of honor. The chua judo attention who tried to draw lane like hair, I see. I Nazi sitari attack her, my jalo. I Germany did judo put out a lap your hair, I see. To do attention, looking for Dobano, a little pure hater, I see there. But to the bow, Tika Nina, our pure china, Google Piam York, Tika Nina, the other, but little chatty and the deal chitter do let you there, at a jump up today. She had got over that summer, but your leisure. Then what does he loan tainer? A loan thing at a bed, leave a pity. As a Luya canago male, a loan thing at a shalia. Lou betainer. Deliver me and Noah, but if your lady to go out to a below pissy, as well, think you say about today. About Tika Nina, the channel, General Rune, Piatia made a question, Tika Nina, Tiki Pite. Piatkia, Mamana Tate Kanche Lay Lay Chim Balo Machayale, Balo the Piatki Gura, Tamatia Amadia, Pilu Webjede Wongo in a qua contrer qua caracterum. Qua
ကျွန်တော်တို့မမှန်တဲ့တည်ခံခြင်းဟာမမှန်တဲ့မုဒ္ဒရာဖာကစာရမဏမဖြစ်တဲ့ဒါကြောင့်ကျွန်တော်တို့မမှန်တဲ့ဖက်မှာမနေမလုံးဖို့မလုံးမိဖို့နေလိုအပ်တယ်ပေါ့နော်ကျွန်တော်တို့ဖျားကြီးတာသမီးဖြစ်တဲ့အတွက်အမတရားဖက်မှာယက်တိရမှာဖြစ်တဲ့ ကလေးတွေကိုမိဘတဲ့လိန်နာမတင်ဘူးပေါ့နော်ဒါပေမဲ့သူတို့ကပြောပြအဲ့လိုအမှန်တိုင်းမပြောလိန်တတ်တယ်တဲ့လူတိုင်းကကလေးတယောက်ကအကေကလေးတွေကနေရောင်အယောင်ဆုံးခဲတဲ့နေဆွေးပြီးတော့နေလောက်လားဒီနေရောင်အယောင်နေဆွဲလာလို့မေးမလောက်လို့ကလေးတွေကဖြစ်တယ်တဲ့ဘာလို့လူရဲ့ဗီဇာကအပြစ်လုပ်တဲ့အချက်လေးရှိတယ်တဲ့ Kwa wingi mmoja Michael mwingine Daniel na kuliambia Mike asibebe Daniel kwa sababu ni mtoto mdogo awa tukirudi tukikuta Daniel na Mike wanakaa kwa salo na kalilia paket hema shia tuye maulia ekane korare ตัวบิบาเนี่ยบาโลไอ้คันเนี่ยกะเลโอฉีลาล่ะเนี่ยจนมาฉีอยู่แล้วกะเลโอเล่งล่ะดิไอ้คันเนี่ยอะไรไม่รู้เนาะสินฉินไปอ่ะบ่เนาะหลูอ่ะหลูโซอ่ะอเมริกาสินฉินชื่อเลยสรุปอาจารย์เอาเปรียบเนี่ยครับ Situation in a jitokeza na kwa mara nyingi tunasema uhuru kujikinga
ကျွန်တော်တို့ရဲ့လူတွေကကိုအပြစ်လုပ်လို့လုံးဝမသိဘူးဒါပေမဲ့လူရဲ့ဗီဇာကအပြစ်သားဖြစ်နေတဲ့အတွက်ကြောင့်ဖြစ်တယ်ဆိုသိရမယ်ကျွန်တော်တို့အပြစ်တဲ့အတူအပြစ်လုပ်နေဖျားနေဝေးလေးဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကအပြစ်လုပ်ပြီးဖျားဝေးပြီးဖို့မဟုတ်ဖျားစီစီပြန်လာဝင်ချတော့မှမဖြစ်တဲ့ကျွန်တော်ဖျားကင်းစီဝင်ချတော့မှဖျားကင်းစီရတယ်ပြောအပြစ်လွတ်ခြင်းကိုပြောမှဖြစ်တယ်မိမိရဲ့လောက်ခဲ့တဲ့အမှားပြောမှဖြစ်တယ်ဒီအဲ့ဒါတွေလောက်ရရဖို့ဖျားကင်းစီပါတော်မယ်ကျွန်တော်တို့ဒီလိုအမားလုပ်ဖို့အတွက်တော်အပြည့်နဲ့မကောင်းတဲ့အရာတွေလည်းရှိရဲ့ထို့အရာတွေရက်တမ်းမှုပြားကြက်တန်နိုင်ပါလေလူတွေတခါလေကိုကိုအပြစ်မလွတ်နိုင်ဘူးဒီလိုပဲဖျားခဲ့သူအပြစ်မလွတ်နိုင်လို့သူမိတာကြတယ်ဖျားခဲ့တကယ်ပဲအပြစ်မလွတ်နိုင်လားအပြစ်လွတ်နိုင်တော့ဖျားဖြစ်တယ်ဆိုသိရမယ်ဖျားခဲ့တဲ့အပြစ်လွတ်ရအောင်တော့မကကဲတင်ချင်းမှပြေးနိုင်တော့ဖျားဖြစ်တယ်ဆိုသိရမယ်ကဲတင်ချင်းကမကသာရတက်ပါပြီးတော့ဖျားဖြစ်တယ်ဆိုသိရမယ်ကျွန်တော်တို့ရန်သူကတော့အမြဲတမ်းပြောမှနေရောပြင်မလို့ဘူးနေရာဖြစ်တာဖြစ်တယ်ဒီလိုပဲပြောမှဒါပေမဲ့ဘုရားတခင်ကအဲ့လိုမဟုတ်ဘူးအပြစ်လို့ပဲဘုရားဖြစ်တယ်ကယ်တင်ခြင်းပြီးတဲ့ဘုရားဖြစ်တယ်ဘုရားတခင်အမြဲတည့်ကိုကြိုးစွနေရဖြစ်တယ်ကျွန်တော်တို့ဘာပြောဖို့လိုလဲကယ်တင်ခြင်းလိုအပ်တယ်ယေရှုခရစ်တော်လိုအပ်တယ်ကျွန်တော်တို့ပြောဖို့ဖြစ်တယ်ယောမီရတူလက်ချာပဲကျွန်တော်အပြစ်ကြောင့်ဖျားထင်းနဲ့ဝေးကွာကြတယ်ကျွန်တော်ကိုကိုကိုကောင်းအသက်ရှင်ခြင်းကကယ်တင်ခြင်းမြနိုင်တယ်ဖျားတခင်ကိုချစ်မှသာကျွန်တော်ယုံကြည်မှသာကယ်တင်ခြင်းရနိုင်မယ်အပြစ်လွတ်နိုင်မှာဖြစ်တယ်ကျွန်တော်တို့အပြစ်ရပါလဲကျွန်တော်တို့အပြစ်ကနေလွတ်ဖို့အပြစ်ရပါလဲဖျားတခင်လက်ခံဖို့ဖြစ်တယ်နှုတ်ကပတ်တော်တော်ပြောပြီးသားဖျားတခင်ကျွန်တော်တို့အပြစ်သားအားလုံးချစ်တယ်ဖျားတခင်ယေရှုခရစ်တော်ယုံကြည်လက်ခံတဲ့အပြစ်ကနေလွတ်တယ်ဆိုတော့နှုတ်ကပတ်တော်မှာပြောဥစားဖြစ်တယ
ပြီးတော့ရေရှုခရစ်တော်ယုံကြည်လက်ခံပြီးတချင်တော်ဝိညာဉ်တော်လက်ပြခြင်းနဲ့အသက်ရှင်မှုလိုပါတယ်တဲ့မပြောခင်မလောက်ခင်တခုခုမဖော်ပြခင်ပါတဲ့ဦးဆုံးစဉ်းစားပါ kama maneno haya ninayosema au ninayoandika ninayopost ni kweli sio kweli ten sura salon nga lon ma chi sura true ko pyo hu lo de naweza kuwa kweli lakini unayandika au naisema au unaipost lakini kujiuliza katika moyo wako SK maneno haya ni kaya kunivolo hata andika ama kiasema inaweza saidia mtu mwenye ni nice ninasema na kama ni ya muhimu kama ni necessary wewe kiasema necessary lo hata ကျွန်တော်တို့တခုခုမပြောခင်မှာစဉ်းစားဖို့လိုအပ်တယ်အမှန်တရားဖြစ်ဖို့လိုတယ်ကုညီမှုရှိဖို့လိုတယ်တခုခုလွန်မှုဖို့လိုပြီးလိုအပ်ချက်တွေဖြစ်စီဖို့လိုအပ်တယ်ကျင့်တာချင်းလိုအပ်တယ်အဲ့ရဲ့တင့်ဆိုတဲ့စကားတစ်လုံးအကြောင်းအရာငါခုနဲ့အတိတ်ဘယ်ဖွဲ့ပြောပါပါလဲ ကျွန်တော်ပြောဆိုခြင်းဟာဖျားတိအဖြစ်ကျွန်တော်ယူသားဖို့လိုတဲ့ကျင်နာချက်ချင်းလိုအပ်တယ်ဆိုတရားမယ်ကျွန်တော်ပြားတိရှိပါကျွန်တော်ယူသားမှာဖြစ်တယ်အမှန်တမ်းပြောဖို့အသက်ရှင်လိုအပ်ပါတယ်ဖျားတိရှိပါ ကျွန်တော်အပြစ်တွေရှိရင်လည်းဖျားခြင်းစီပဲပြန်လဲပါပြန်လာခဲ့ပါဖျားခြင်းရှိမှာယူယူတသားနဲ့အသက်ပြန်ရှင်ဖို့လိုတယ်ကျွန်တော်တို့ဒီနေ့ခရီးလောကဘတ်တော်အဖြစ်ဖျားခြင်းရှိမှာယူသားစွာဖြင့်အသက်ရှင်တတ်ဖို့လို့ယုံကြည်ပါတယ် ကျွန်တော်တို့ဘုရားခင်ရှိပါမြို့ထုံလန်းစင်လာရပဲလားအသက်မရှိပါနဲ့ဒီနေရာတွေကကြည်တင်ခြင်းမရဘူးကျွန်တော်တို့ဘုရားခင်နဲ့အသက်ရှင်ပါပဲကြည်တင်ခြင်းရမှာဖြစ်ပါတယ်ဆက်မကနောက်ကြည့်ရမှာအတူ ကျွန်တော်ကမိမိအပြစ်သားလောကရွေးဖျားခြင်းစီလက်ပြခဲ့ပါဖျားခြင်းဆူတောင်းပါကဲ့တင်ခြင်းစီလက်ခံပါမိမိအပြစ်ကိုဖော်ပြဝင်ချတော်မှာကိုလိုပါတယ်ကျော်ပါအဲ့ဒါလုပ်ပြီလား အပြစ်ဆိုပါလေအပြစ်ဆိုတာဖြစ်ဖြောက်ဖို့ဖျားခြင်းကိုလက်ခံပါပဲရပါဖြစ်ပါတယ်ဖျားခြင်းအပြစ်ချပြန်လို့တို့ဖျားဖြစ်ပါတယ်ဖျားခြင်းအမတ်တရားတမတရားဖြစ်တဲ့ကျသူနဲ့အသက်သူစီပါပဲအသက်ရှင်လမ်းလျှောက်ပါ ဒီနေ့အတွက်လောကဘတ်တော်အတွက်ကျေးဇူးတော်ချီးမွမ်းတယ်ဖျားတိကေကိုကြည်တော်တော်ရှိလေဆုတောင်းပေးပါတယ်ဖျားတိကေဝိညာဉ်တော်အဖြစ်သူတို့ရောက်တိုင်းလုံးတော်ဖွင့်ပေးပါ
ပြတ်သားဘဝမှာပြန်ခင်တန်လာရင်အတိတ်တော့တက်တာနဲ့ရှင်းတာနဲ့ကိုပြပါလက်ပြပါ Jesus, you should not have a second, so don't worry. Amen.